တမရော်တိုင်ဝိုင်းနဲ့ပြည်တော်စုကြန့်ခိုင်နဲ့ဖွံ့ဖြိုးရေးပါတီကလူပုတ်ကိုရီးယားလူရမ်းမှုအများပြားကိုတွေ့ရတဲ့နေပြည်တော်မင်းဝင်တောင်ပေါ်ကရုပ်တုတချို့ကိုထေရဝါဒဗုဒ္ဓသာသနာနဲ့မကိုက်ညီဘူးဆိုပြီးသာသနာရေးကဖယ်ရှားခိုင်းလိုက်ပါတယ်။အဲ့ဒီရုပ်တုတွေရှိတဲ့စေနာမုဏိဘုန်းကြီးကျောင်းကိုမြန်မာနိုင်ငံကမနေ့ကရောက်ရှိခြင်းမှာတော့အွန်လိုင်းမှာညာတင်ကုတ်အစီအစဉ်တွေဆိုပြီးဝေဖန်ပြောဆိုနေကြတဲ့ရုပ်တုတွေကိုမတွေ့ရတော့ပါဘူး။ဒီရုပ်တုတွေအကြောင်းကိုကျောင်းနိုင်ဆရာတော်အရှင်စန္ဒီမာတာရာကိုမေးမြန်းခွင့်မရခဲ့ပါဘူး။တဏ္ဍာရီနဲ့ယဉ်ကျေးမှုဝန်ကြီးဌာနဒုတိယအမြဲတမ်းအတွင်းကိုပြောတာကကုတုဘောလက်နောက်ပြစ်တဲ့မူရဟန်တွေကဟိုတကယ်တမ်းပြောရင်ဘယ်ဖျားမှမလဲမရှိဘူးဆိုတော့ဒါတွေကရှင်းနေမှုဆိုရင်ဟိုကျွန်တော်တို့ကအကုန်လုံးအဆအဆုံးအကုန်လုံးဖယ်ရှားပလိုက်တာဖယ်ရှားရမယ်ဖျက်ဆီးရမယ်ဒီဟာကကျွန်တော်တို့ဆရာတော်တက်ဆိုင်ရဆရာတော်ဟိုတိုင်းတန်ခါနာကအဖွဲ့ကဟိုကနတော့ခေါ်ယူပြီးတော့မှမိ мян ရှောက်ထားပြီးဖြစ်ပါတယ်ဟိုလိုင်းနံဆောင်ရွက်မှုမရှိရေးယူဆောင်ရွက်မှုဆောင်ရွက်မှာပါအဲ့တော့ခုနပြောတဲ့ကိစ္စကတော့လိုင်းနာဖို့လိုအပ်ပါတယ်မလိုင်းနိုင်ရင်လည်းမလိုင်းနိုင်တဲ့အလျောက်တန်ခါအဖွဲ့စည်းဆိုင်ရာစီမင်းစည်းကမ်းနဲ့အညီရေးယူဆောင်ရွက်ပါဖေရှားခံရတာတွေကတခုဖြစ်တဲ့ပြည်ခိုင်ဖြိုးပါတီနာမည်နဲ့လှူဒန်းထားတဲ့ရုပ်တုကိစ္စကိုပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းဦးကိုမေးမြန်းရမှာဒီကိစ္စကိုမသိသေးကြောင်းပြောပါရယ်အခုချိန်ထိတော့အဲ့ဒီကြောင်းဝင်းထဲမှာအငင်းစားဗိုလ်ချုပ်မှုကြီးဦးသန်းရွှေအပြင်လက်ရှိတောင်ထမ်းဆောင်တဲ့တက်မတော်အရာရှိကြီးတွေရဲ့လှူဒန်းထားမှုအများပြားကိုလည်းတွေ့ခဲ့ရပါတယ်ဒါအပြင်လက်ရှိအလို့သမားလွင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဦးသိန်းရွှေနဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းတူဝင်ကြီးဦးလာကျော်တို့လူရန်ထရာတွေကိုလည်းတွေ့ရပါတယ်။ထူးခြားတာဗုဒ္ဓဘာသာတမိုင်းမှာတစ်ခါမှမကြားဘူးတဲ့နာမည်တွေနဲ့တည်ထားတဲ့ဇေဒီတွေကိုလည်းတွေ့ရပါတယ်။ဒေသခံတွေပြောတာတော့ဒီကျောင်းတိုင်ဟာနေပြည်တော်ဆိုပြီးမပေါ်ပေါက်ခင်ကလေးကရှိခဲ့ပြီးလော့ဂီအစီအရင်တွေကြောင့်နာမည်ကျော်တယ်လို့သိရပါတယ်။သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနရဲ့ဒုတိယအမြဲတမ်းအတွင်းပြောတာကအဲ့တော့ခုနကလူပေါင်းဘွားကကူးပြောင်းလာတဲ့ယဟန်တော်တွေကတော့တဲ့တွေပါ။အဓိကတော့ပြည့်ရတိစာပေတင် जा တည်မှုမရှိရှိရဲ့ဟိုတန်ဃာတော်တွေနဲ့အနေချင်းတော့ရှိမယ်သို့တော်လည်းအများစုကတော့ပြည့်ရတိစာပေမတက်မြောက်ကြပါဘူးအဲ့တော့မတက်မြောက်တဲ့အခါကျတော့တဏ္ဍဘောင်ထဲမှာရှင်သန်ရတ္တိဖို့ဆိုတာတခုခုအာယူရမှာဖြစ်ပါတယ်တခုခုအာယူတဲ့အခါမှာတချို့ကမိမိလူဘွားတွေကကျွမ်းကျင်တာတဲ့ဗီရင်လက္ခဏာခုနကစေကုတဲ့အားတွေဒီပုံမှာတီမီပြီးတော့မှဆောင်ရွက်ခဲ့တဲ့နေသားတွေလည်းရှိတယ်။အဲ့ဒီပုံမှာမူတည်ပြီးတော့မှကျွန်တော်တို့ရဲ့ဘာသာဝင်တွေရဲ့ယုံကြည်စိတ်ကလည်းခုနကအားကောင်းတဲ့လူမျိုးတွေနဲ့သွားတွေ့တဲ့အခါကျတော့ဒါကိုယုံကြည်သက်ဝင်ပြီးတော့မိမိရဲ့ကံရဲ့အကျိုးကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတွေအကောင်းတရားတွေကိုဗီရင်လက္ခဏာနဲ့ဆောင်ရွက်လို့အောင်မြင်တယ်လို့ယူဆကြတယ်အဲ့ယူဆတွေကအစွဲလို့ဖြစ်လာပြီးတော့မှတဆင့်စကားတဆင့်နာဘောနော်တက်ဝင်ယုံကြည်ကြပြီးတော့မှအခုလိုကြောကြမှုတွေကုနာတော့ပေါ့နော်ဖြစ်ပေါ်လာတယ်လို့ကျွန်တော်အနေနဲ့တော့ယုံကြည်ပါတယ်အဲ့ဒီကြောင်းတိုင်းမှာရှိတဲ့ကြီးညိုပွဲမဆောင်တဲ့ရုပ်တုအရေးအတွက်60ကျော်ကိုမနေ့ကဇူလိုင်လ6ရက်နေ့မှာနောက်ဆုံးထားဖေရှားရှင်းလင်းမှုညွှန်ကြားထားပြီးမလိုက်နိုင်ရင်အရေးယူသွားမယ်လို့သိရပါတယ်ခင်ဗျာ